ချစ်စရာအနှစ်ဖျားမသွေလျှင်းစွာနဲ့တစ္ဆာမြစ်တာရွှေမင်းသဖြင့်အလှပါဂုံတရင်တင်းပြန့်စည်ရင်းအမှန်စွာခင်အလှမှတ်ဆုံးစွာနဲ့ညစက်ခုံမှနေတာခဲ့ပါပြီမြမပြည်ကြီးချမ်းသာလာပြီပြည်သူတွေချမ်းသာလာပြီပန်းပမာလန်းဖျားဝမ်းသာစရာအတိတ်တစ်ပေါက်တွေနဲ့အတူချမ်းသာလာပြီနော်အလင်္ကာသွေးမှုအစင်လာကိုထွေးပွေထိန်းကရိုးရာကိုမျက်နှူးတန်မိုးထားပြီးခေနောက်ကိုလည်းမချမ်းဂီတတန်စင်များကိုအပေးယူမျှတစွာဖန်ဆင်းခြင်းပတာရတွက်လျက်ညီမြရန်ပနာမဧကံဂီတတန်ကိုစတင်ခံစားကြည့်ကြရအောင်လားရွှေချစ်သူLinga,
မင်္ဂလာပါခင်ဗျာလောကီလူဘဝမှာလူသားချင်းချင်းပေါင်းသင်းဆက်ဆံကြဘဝဆိုတဲ့အဝန်းဝိုင်းထဲမှာအတူနေသွားကြရတဲ့အခါမှာတူကိုတူမြင်ကြတွေ့ကြတာနဲ့ယဉ်ကျေးမှုအမျိုးမျိုးနဲ့ခေါ်ကြပြောကြနှုတ်ဆက်ကြရပါတယ်ကိုလူမျိုးကိုဘာသာစကားကိုဒလိထုံးစံအရနှုတ်ဆက်ကြတဲ့အလေးထားတွေကြားမှာကျွန်တော်တို့မြန်မာပြည်ရဲ့နှလုံးသားတွေကမင်္ဂလာပါဆိုတဲ့စကားလုံးလေးဟာအစင်ဖျားလန်းတန်းလေးတပွင့်လူပေါ့နော်ဒီလိုပါပဲနံပါဝင်ရွှေချစ်သူများကိုလီလီစားစားတန်မိုးထနှုတ်ဆက်ပြရစီတစ္ဆာမြစ်တာရွှေမန်းသဘင်ကိုချစ်ခင်မြန်တို့တန်မိုးထသောရွှေချစ်သူများနံပါဝင်များကိုမတွေ့လျက်အနှံ့ဖျားတဲ့ရွှေမန်းချမ်းသာနဲ့သူ့ရဲ့သားသမီးများကနှုတ်ခွန်းဆက်မဲ့ဒီပနာမကတော့ရင်မာရှိသောအလှများနဲ့အတူအကျဉ်းနာတိသောဘဝစကားနဲ့နှုတ်ခွန်းဆက်မဲ့မင်္ဂလာရှိသောညာတဲ့ကဲခံစားကြည့်ရှုအားပေးကြရအောင်လားရွှေချစ်သူချစ်သူရွှေမမေတို့လာဝါရွှေမမေတို့ရေဧရွှေမမောင်တို့လာဝါဘယ်ဝေးရွှေမမောင်တို့ရေမံဖွေသားတို့ရဲ့ hey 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 နာစီကြည့်ကြရဲ့ဆိုပါလေဆိုပါလေမံဖွေသားတို့ရဲ့ hey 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 နာစီကြည့်ကြရဲ့ဆိုပါလေဆိုပါလေဒီနေ့ညဟပါညပါလေမင်္ဂလာရှိတော်ညဒီနေ့ညဟပါညပါလေမင်္ဂလာရှိတော်ညဟိုဒီနေ့ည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 ဟပါညပါလေမင်္ဂလာရှိတော်ညမင်္ဂလာမင်္ဂလာမင်္ဂလာရှိတော်
谁忙得比男人要酸一一只猫一枪一打的背幕共有没桑的猫谁忙得比男人要酸一一只猫一枪一打的背幕共有没桑的猫追路飘追路飘水路也是鬼难道酸叶飘里寄来家，酸叶飘里寄来家。我看到看到么家么家么要么干老爸酸啊就你妈。嘿嘿，酸叶叶毛酸细的个面光的你会会脏。嘿嘿，会会了就把皮皮了就把一面打打呀。水门的冰冷面要酸你你知道，皮匠也打的威。狗一不送的了水满的比南面我算你你知道推车也打的背幕狗一不送的了追路飘追路飘水路也是为难的水到飘里飘里呀咱那算也飘亮亮半个里路哭哭呀三个里路一样呀水到飘里飘里呀咱那算也飘亮亮三个里路不一样，三个里路一样样。咪个啦，咪个啦，咪个啦，西罗娘。满格那个三米二，三米二。满得里路不偏少，不偏少。马西罗咪马，加多了你就得毛。满格那个三米二，三米二。满得里路不偏少。变身，马戏都密码，感动了你就得毛。嘿，兄弟呐，兄弟呐，嘿，西门大路不兴旺，西门大路不兴旺，西门前道不偏斜，那乌丝呀，一来穿，乌丝微微不斜弯，大风也多皮，几多皮，陪你拼路共修嘛。半个那个三米二，三米二，半个地路会变色，会变色。把心都迷茫，感动了你就得忙。半个那个三米二，三米二，半个地路会变色，会变色。把心都迷茫，感动了你就得忙。嘿，对地呢，对地呢，水满大路不兴旺，地迷茫，地地。水门前的佩佩西亚那乌西亚你来说我三位为不西亚吧那都比是都比那被一片路共住吗那个那个三位三位哦半的地路会变色会变色哈西都迷茫感动了你就得忙那个那个三位三位哦半的地路会变色走，把心都迷茫，感动了你，就得忙。水到巴黎漂亮呀，山到森林又漂亮啦，半个里路不一样，三个里路一样呀。水到巴黎漂亮呀，山到森林又漂亮啦，半个里路不一样，三个里路一样呀。一个啦，一个啦，一个啦。比西米妈妈白兰拉呀这配大王娘弟弟家家大爷你个威力探路口里的片威力探路口里的片弟弟家家大爷你个林啊噗噗恭喜我真的不我听听的林啊噗噗恭喜我真的不我听听的牛门不天水门大地门大雷门我的那金雷门牛门不等水门大的闭门门门闭门门大的门我的那金雷门门门的闭西面门现在没破门为你太俗了这么门一根水阿闭条耶不等水门大的闭门
မင်္ဂလာပေါင်းပြည့်စုံပါစေခင်ဗျာ
အလင်းငါကျိုးသောဖခင်ကြီးအားကျွန်တော်တောင်းငင်မောင်ချမ်းသာမှဖိဖိဤကံတွင်တွင်ခဲ့ပါသောအမှုပညာရတ္တများစွာရှိတဲ့ထက်ကဖိဖိတည်ဆုခဲ့သည်ဘာသာသာသနာလူမျိုးဤသုံးပါးကိုအကျိုးပြုစေမည်တိအလင်းငါများစွာရှိတဲ့ထက်ကရွှေကြီးစီဆိုတဲ့တခြင်းလေးနဲ့ကာရဝပြုရင်ဖခင်ကြီးကိုဂုဏ်ပြုပါစေဆွေနာပင်စနမူပါခင်ဗျာSweet
အလုံးမြကြီးပထူရယရနာစိတ်ဆွေတွေတိပွင့်ကြပါစေခင်ဗျာအလုံးမဲမင်္ဂလာပါခင်ဗျာတတို့တစ္ဆာမြတ်တာရွှေမန်းသမီးကိုအားပေးနေကြတဲ့ကျေးဇူးရှင်ပိတ်သက်အပေါင်းဒီပြန်သားမြေပေါ်မှာကြည့်ရှုနေတဲ့ကျေးဇူးရှင်ပိတ်သက်များအားလုံးပဲမင်္ဂလာပါလို့ဥစ္စာပထမနဲ့ဂါရဘပြုအပ်ပါတယ်ခင်ဗျဒီတစ်ခါကျွန်တော်ရဲ့မြန်မာနယ်လေးမှာကျွန်တော်ရဲ့အဖေဆရာအဖေဦးချမ်းသာရဲ့ဆရာဖြစ်တဲ့တေးရေးဆရာကြီးဦးချမ်းငိမ့်ရေးဆက်တည်ကောင်းထားတဲ့အောင်စီတာအောင်မောင်ဆိုတဲ့တေးသားလေးနဲ့ဖြော်ပြပေးပါရစေခင်ဗျအောင်စီရန်အောင်မောင်းနေညီညောင်းတန်တွေယူအောင်လာတလူလူဒုက္ခမရမင်းနာရှင်မန်းရှင်မန်းအလင်းငါပန်းများအလဆံမွေးတို့မဲမှုချစ်တဲ့ရှင်ဒီသူသစ္စာမေတ္တာစေတနာပြုခေါ်စီတဲ့ချွင်ချစ်တယ်လေးများတန်မြန်အောင်မောင်းနေညီညောင်းနဲ့နေอยู่အောင်လာတလူလူဒုက္ခမှတမိနာရွှေမန်းရွှေမန်းအလီငါပန်းများအလောက်ဆံဝေးလူသူမန်းကိုချစ်တဲ့ရွှေသူသစ္စာမေတ္တာစေတနာပြုကိုစေတဲ့ချင်းချစ်တယ်လေးများတမ်းမြိုင်ချူကြည့်မူနေကိုကိုယူမင်္ဂလာယူအလင်းငါမှုရှင်ကြည့်မူနေကိုကိုယူမြမသမီးမြင့်တင်မြို့သူကဘာတခွေစစ်ရှင်လို့ယူမြမသမီးမြင့်တင်မြို့သူကဘာတခွေစစ်ရှင်လို့ယူမန်းရရွှေသမီးစန္ဒီတဲ့လွင်အစီချစ်တော်မူSent it to me as it to do. Follow me, see.
ပေးတဲ့ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ။တိုင်းညမတန်ခဏလေးမှာအလင်းငါကျော်စွာဖို့ဖို့ရှင်မန်းတမောင်။ကနွေမြောက်တဲ့တချင်းကြီးတွေကနေပြီးတော့ကျွန်တော်ဂီတာယူဆိုတဲ့တချင်းကြီးတစ်ပုဒ်ကိုဖြောပြီးတိဆက်ပေးရစီ။ဒီတချင်းလေးကတော့ကျွန်တော်ရဲ့အဖေဆရာအဖေဦးချမ်းသာပြီးတော့ကျွန်တော်ရဲ့အကိုဆရာဖြစ်တဲ့ကိုတမောင်စမ်းမွေးပြီးတော့ကိုကျော်ကျော်ဘူးရှင်မန်းရဲ့မျိုးဆက်တွေအားလုံးပဲဒီတချင်းလေးကိုတည်ဆူဘူးပါတယ်။တည်ဆူခဲ့ကြပါတယ်။အဲ့တော့ကျွန်တော်ညမတာကန္တလေးမှာဒီတချင်းလေးကိုကျွန်တော်စူးစမ်းပြီးတော့ဒီဆိုပြရစီပေးတဲ့ကြီးအားလုံးပဲနားတော်တာဆင်ပေးပါအောင်ခင်ဗျာSo, yeah, she's not.
bali phi ga miao lai jao mai tu sao na di lai yin kwe na tami li mya sin ga ga mian hey ba ma ni thain ja do lu myo paw mya soa le de taing ji de lu myo be phi phi ku lu myo ku yu ya ku gita a la ko thain thain sao sao ja ya ba phi par de ka ba le ma nyama a tan ye lu hlwe thauk de kha ku bai han ku bai gita tachin ji tachin ngat pat pyu yu de ya yi kin tan ko cha ma da nyama ye lu တိကြရပါလေရိုးရာပြောက်ရင်လူမျိုးပါပြောက်ွယ်တတ်တာမို့ရိုးရာအမွေကိုထင်းထင်းကဖြင့်စမ်းသစ်ဒီထွင်ကဖော်ထုတ်ကြရမှာတပေအမှုပညာရှင်များရဲ့တာဝန်ပဲမဟုတ်ပါလားခင်ဗျာအနိုင်တပင်အမြင့်တပင်ရဲ့လူရှင်းဦးမစွကာလတွေကမြမလူမျိုးတို့ဟာယမတိရီသာတစ်သားကိုလူခံအသွင်ဖန်ဆင်းပြီးကျိုးနဲ့ဆွဲလူကပြတဲ့ရုပ်သေးအကဟာတံပိုးထားเสียရိုးရာအမှုပညာရေပါရုပ်သေးမှတစ်စက်မြမအကပညာရှင်များရဲ့စမ်းသစ်ဒီထင်မှုများနဲ့အတူရုပ်သေးရုပ်လေးများနဲ့တူအောင်ကသောရုပ်ကြီးစဉ်အကထိုမှတစ်စက်အဟုတ်ဖွယ်မှုပြောမြဲအယုတ်နဲ့တူသောလူအကကိုဆက်လက်ရှုစားကြည့်ကြပါစို့လားရွှေချစ်သူThank you.
tami, nyasa kumani tami.